ပါတယ်ပူပန်ကျောင်းတွေပါတယ်ကျွန်တော်တို့ဘာသာရပ်တင်ကျောင်းတွေပါတယ်ဆရာဆရာမတွေပေါ့တို့ဒီဟာရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တင်မြောက်တဲ့အစိုးရကိုပဲကျွန်တော်တို့လိုရှိတယ်ကျွန်တော်တို့လက်သက်မှင်စွန့်ထားတဲ့အစိုးရကိုပဲလိုရှိတယ်ကျွန်တော်စစ်အစိုးရကိုလုံးဝလိုမရှိပါဘူးကျွန်တော်တို့ရဲ့သဘောထားကိုဒါပြုမွေလေးလေးကျွန်တော်တို့ဒါတင်ပြတာပါကျွန်တော်တို့ဒီရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုကျွန်တော်တို့နောင်လဲမရအောင်ခုခရီးကကျွန်တော်တို့အမြင့်ပြတ်ပြီးပါဆောင်ရွက်ဖို့ကျွန်တော်တို့လိုပါမယ်ဒါကျွန်တော်တို့ဘာဖြစ်လဲကျွန်တော်တို့ဒဇယ်ပြည်ရဲ့မိသားစုပူပန်ကြောင်းနဲ့ကျွန်တော်အခြေခံကြောင်းနဲ့ဘာသာရပ်တင်ကြောင်းကဆရာဆရာမတွေရဲ့ဆန္ဒသဘောတရားကျွန်တော်စစ်အစိုးရကိုလုံမရှိပါဘူးကျွန်တော်တို့စစ်အုပ်ချုပ်ရေးကိုလုံဝလုံမရှိပါဘူးဒါကျွန်တော်တို့အတီးလေးကျွန်တော်တို့ပြောကြပါတယ်ဒီလောက်ပါပဲ